ော်နော်ဟိုခုအဖိုင်းရဲဆိုတဲ့နေရာမှာကျွန်တော်ကဒီကိုယ့်ရဲ့ကွန်ပျူတာကြီးကိုဖျက်ဆီးမှမဟုတ်ဘူးကျွန်တော်လုံးလုံးနေတဲ့ဟာတွေအကုန်လုံးနှောက်ချက်တာတွေအကုန်လုံး virus မျိုးစားထဲမှာပါတယ်မလို့ဘယ်နဲ့ကျွန်တော် box တွေပြတာပြီးရင် software တွေကိုကျွန်တော် free payment လို့ပြောပြီးတော့ခဏလာဝယ်ခိုင်းတဲ့ box တွေတက်လာတာပြီးတော့ရင် pocket box တွေတက်လာတာပြီးတော့ရင်ကျွန်တော်ဒီကွန်ပျူတာကြီးကို400လောက်တဟန်လောက်ဒါတွေအကုန်လုံးဒီကျွန်တော် virus ရဲ့ဒီ infection တွေပါဗောနော် virus ထိခိုက်ထားတယ်ဆိုတာဖြစ်နိုင်တဲ့အကြောင်းအရာတွေပါဒီနေ့အဓိကကျွန်တော်အဓိက main အနေနဲ့အဲဆွေးနွေးသွားမှာအဓိကဟိုအားလုံးတွေ့လဲရှင်းလုပ်ပြီးသွားခြင်းတဲ့အကြောင်းအရာကျွန်တော်တို့ဒီအထွဲပါနော်အထွဲဆိုတာဘာလဲပြီးသွားရင်ဘယ်ကနေကူးလဲပြီးသွားရင်တို့ကူးတယ်ဆိုရင်ကိုမဟိုကိုယ့်ရဲ့ကွန်ပျူတာကိုယ့်ရဲ့ဖုန်းမှာဘယ်လိုဆိုးကျိုးတွေရှိနိုင်လဲပြီးသွားရင်အေးချိတာတော့အဲ့ဒီဟာတွေကိုဘယ်လိုကာကွယ်မလဲပြီးသွားရင်ဒီကလေးကူးဆက်ခံရတယ်ဆိုတော့ကျွန်တော်ဘာတွေလုပ်ဖို့လိုလဲဒါလေးတွေကျွန်တော်တို့အဓိကဆွေးနွေးသွားမှာပါနော်အဲ့တော့အားလုံးကလည်း virus ဆိုရင်စိတ်ဝင်စားနေကြတာဖြစ်တဲ့အတွက်ပြန်ပိုင်းမဟုတ်ဘူးကွန်ပျူတာ virus ပါနော်ဒါကြလန့်တော့မှာဆိုလို့ okay ဒါဆိုရင် atway ဆိုတာကဘာကိုပြောရလဲဆိုရင်ကျွန်တော်ရဲ့ဖုန်းကွန်ပျူတာတွေကိုကျွန်ညာ box တွေတက်လာတာကျွန်တော်မကြည့်ပဲနဲ့ပေါ့နော်ဟိုအားလုံးကြုံမှုမဲ့ထင်တယ်တတိမထားမိကြရလဲဖြစ်ကောင်းဖြစ်လိမ့်မယ်အဲကျွန်တော်ဖုန်းဟို website ကြည့်နေတဲ့အချိန်မှာကျွန်ညာ box ကြီးတက်လာပြီးတော့ဟိုသူတို့ software တွေဝယ်ခိုင်းတာတို့တော့မဟုတ်ကျွန်တော်တို့ game ဒီပုံမှန် program တွေတုံးနေတဲ့အချိန်မှာ game နေလာပြီးတော့ထောင်းခိုင်းတာတို့အထူးဖြစ်ကျွန်တော်တို့စာပြတို့ပါတို့တုံးနေတဲ့အချိန်ဆိုလေစာပြသုံးနေစာပြသုံးနေရင်ပြေးလိုက်ရင်ကျွန်တော် box တွေတက်လာပြီးတော့ဟိုတချို့က software တွေဝယ်ခိုင်းတာရှိတယ်တချို့က player တွေ download လုပ်ခိုင်းတာရှိတယ်တချို့ကတခြား game တွေတခြား software တွေကိုလာပြီးတော့ချွတ်ညာရှိတယ်အဲ့ဒါအကုန်လုံးကိုကျွန်တော်က atway လို့ခေါ်တာပါเนาะအဲ့တော့ atway ဆိုတာအလွယ်ဆုံးအနေနဲ့ကျွန်တော်တို့မှတ်ထားမယ်ဆိုရင်ကိုရဲ့ computer တွေကိုကိုရဲ့ computer မရဘဲနဲ့လာပြီးတော့ချွတ်ညာပြတာအဲ့ဒါကိုကျွန်တော်က atway လို့ခေါ်ပါတယ်အဲ့တော့ဟိုဘယ်သူမှကို့လာပြီးတော့ချွန်ညာကြီးပြိုက်ချမ်းကြတာပြတာမကြိုက်ဘူးပေါ့နော်ကိုမကြည့်ကြင်မင်းနဲ့လေအဲ့တော့ TV ပဲကြည့်ရပဲဖြစ်စီကျွန်တော်ဖုန်းကြည့်ရပဲဖြစ်စီအဲ TV ကြည့်နေတဲ့အချိန်စကားရန်ကောင်းနေတဲ့အချိန်ကိုရီးယားကအရန်ကောင်းနေတဲ့အချိန်မှာချွန်ညာပြရဲဆိုချွန်ညာဝင်လာဆိုကြိုက်လားဟောမကြိုက်ဘူးနော်အဲ့တော့ချွန်ညာပြရဲဆိုမကြိုက်ဘူးကိုအရန်စိတ်ဝင်လာတဲ့တည်င်းတကူဖတ်နေတဲ့အချိန်မှာခဏကြီးရပြီးချွန်ညာကြီးလာပြတာမကြိုက်ဘူးပြီးအရင်စိတ်ဝင်စားတဲ့ဗီဒီယိုကြည့်နေတဲ့အချိန်မှာချွန်ညာကြီးလာပြတာမကြိုက်ဘူးအဲ့တော့ဟိုကျွန်တော်တို့ Facebook တို့ YouTube တို့ဒါတွေကတော့ချွန်ညာ platform တွေဖြစ်တဲ့အတွက်ကျွန်တော်မှရွေးချယ်လို့မရဘူးပေါ့နော် Facebook မှာ sponsor တက်လာတာအဲ့ဒါအထွေလားလို့ပြောရင်တော့အဲ့ဒါဆက်နွယ်တယ်ဒါပေမဲ့ तू က officially အထွေပေါ့တရားဝင်ပေါ့အဲ့ကျွန်တော်အဲ့ဒီဟာတွေချွန်ညာတွေမကြည့်ချင် Facebook မသုံးနဲ့အဲ့လိုပဲရှိမှာအဲ YouTube မှာဆိုလဲတူတယ် YouTube မှာကျွန်တော်ဗီဒီယိုကြည့်နေတဲ့အချိန်မှာbox တွေတက်လာပြီးတော့ဗီဒီယိုကြည့်နေတဲ့အချိန်မှာပုံမှန် pre roll လို့ခေါ်မှာပေါ့နော်ကျွန်တော်မကြည့်နေတဲ့အချိန်မှာရောဂျာ mid roll တွေရောဂျာအလေကောင်မှာပြရတဲ့ကြော်ညာတွေအဲ့ဒါတွေကကျတော့ official ပါအဲကျွန်တော် YouTube ကနေဟိုကျွန်တော် YouTube channel ကြီး platform ကြီးသူတို့ free ပေးထားတယ်အဲ့တော့ကျွန်တော်လာကြည့်ရတဲ့သူတွေကိုကြော်ညာပြမယ်ဒါကတော့ပုံမှန်သူတို့ဟိုတရားဝင်ပြရတဲ့ကြော်ညာအဲ့ဒါတွေကိုတော့ကျွန်တော်အခုအထွေလို့အထွေခေါင်းစည်းတော့မထစ်တော့ဘူးအထွေဆိုတာဘာပြောရလဲဆိုရင်ကျွန်တော် computer မရှိဘဲနဲ့ပုံမှန်အနေထားပေါ့နော်ကျွန်တော်ကသူများနေရာကိုသွားတာမဟုတ်ကိုယ့်ဘာကိုလက်ရှိကိုယ့်ရဲ့နေရာမှာရှိနေတဲ့တန်းနဲ့ကျူးကျော်ပြီးတော့လာပြတဲ့အဲကျူးကျော်ပြီးတော့ကျွန်တော်တို့လာပြီးတော့ပြတဲ့ဟိုပိုင်စိုးပိုင်နေပေါ့နော်လာပြီးတော့ဟိုကျွန်တော်တို့စီမစစ်ပူတာကြော်ညာတယ်အဲအဲ့လို box တွေကိုကျွန်တော်ကအထွေလို့ခေါ်ပါတယ်နော်အလွယ်အထူးသဖြင့်ကျွန်တော်ကဟိုဒီပုံမှန် software တွေတုံးနေတဲ့အချိန်မှာ box ကြီးတစ်ခုကျလာတယ်အဲ့ box က game install လုပ်ခိုင်းတယ် game တွေဟိုတနက်တွေပါပြည့်နေတယ်ပြီးတော့ရင်ပိတ်စရာလေးကဟိုတောင်းတေးတေးလေးနေနဲ့လက်လေးနဲ့သွားနှိမ့်လို့နည်းနည်းလေးတော်တော်လေးခက်တဲ့အနေထားမှာ box လေးပြပေးတယ်ကျွန်တော်အဲ့ box လေးကိုသွားနှိမ့်ရင်လည်းဘေးချော်နှိမ့်လိုက်ရင် software down တဲ့နေရာကိုရောက်သွားတယ်မတိတဲ့သူဆိုရင် install ဆိုနှိမ့်လိုက်ရင် software ကအကုန်လုံးဝင်သွားပြီအဲ့ဝင်သွားတဲ့အချိန်ကျွန်တော်က ransom အဲ့ကနောက်ဆက်တယ်ပေါ့ ransomware တွေဖြစ်သွားပြီးတော့သူ software ကနေအေး software မဝယ်ဘူးဆိုတော့နောက်မှအတေးကျလာပြီးတော့ box တွေပြ box တွေပြပြပြီးတော့ဟိုဝယ်ခိုင်းတာဒါတွေအများကြီးဖြစ်နေတယ်ပေါ့နော်အဲ့တော့အထွေဆိုတာကကြော်ညာပြရတာဟိုကျွန်တော်တို့မလို့ချင်မင်းနဲ့ကျွန်တော်မချစ်ချင်မင်းနဲ့အဲလာပြနေတဲ့ကြော်ညာတွေကိုအထွေလို့ခေါ်ပါတယ်သူပြ box တွေမှာပါနော်အဲ့တော့အထွေကုရင်ကျွန်တော်တို့ဘာတွေဆိုးကျိုးရနိုင်လဲဆိုရင်အဓိကတော့ကျွန်တော်တို့လောလောရတာအနောက်ဆက်ဖြစ်စီပါတယ်ကျွန်တော်ကအေးကြီးအလုပ်တွေလုပ်နေတယ်အဲဒီ box တွေတက်လာတယ်ခဏခဏ box တက်လာတယ်အဲ့ box တွေလိုက်ပိတ်နေရတဲ့ကျွန်တော်တို့အလုပ်မပြီးတာမျိုးရှိတယ်အဲပြီးရင်အဲပိုအေးကြီးတာကကျွန်တော်တို့ကတချို့ဆိုဒီ AD blocker တွေပါတွေသုံးတယ်အဲ့ဒီဟာတွေတော့ YouTube ကခွင့်မပြုတာရှိတယ်เนาะအဲ့လိုဆို ban အဲ့ဒီဟာတွေသုံးတယ်ဆိုရင် ban တာမျိုးရှိတယ်ကြည့်လို့မရအောင်လို့လေဘာလို့လဲဆို YouTube ကကျတော့ဒီကြော်ညာနဲ့အလုပ်လုပ်ရက်တည်နေရတဲ့ platform ဖြစ်တယ်အဲ့တော့ YouTube တို့ဘာလို့မှာဆိုတော့ YouTube တို့ Facebook တို့ကဒါ officially ပြရတဲ့ဟာဒါတလက်ခံလို့ရတယ်ပေါ့เนาะအဲ့တော့ official မဟုတ်တာတွေကကျွန်တော်တို့ဟိုတခြားအပြင် website တွေဝင်နေ free အထူးသဖြင့် free ရတဲ့ website တွေပေါ့เนาะ free ရတဲ့ games website တွေပြီးတော့ရင်တခြား video တွေ down တာတို့ဘာလို့ဒါဒီလိုခါမျိုးဆိုရင်အဲ့ဒီ
ရနေကျွန်တော်တို့အထွေတွေပါလာတတ်တယ်ဒါကြောင့်ချွတ်တော်များလေးမေးထားကြလေးတွေ့ရတော်များလေးအဲ့ box တွေတက်လာလို့ဟိုကျွန်တော်တို့နေ့စဉ်ချက်ပေါင်းမှာဖြည့်ရှင်ပေးနေရတာလေးလည်းရှိတယ်ပေါ့နော်အဲ့ဒါလေးကကျွန်တော်တို့ကအကောင်းဆုံးကတော့ကောက်ွယ်တာအကောင်းဆုံးပေါ့ကောက်ွယ်တာဆိုတာကျွန်တော်တို့အဲ့လို box တွေပါလာသူကဘယ်လိုလဲဆိုရင်ဟို website တခုဝင်လိုက်တယ် free ရတယ်ဆိုပြီး software တခုထောင်းလိုက်တယ်အဲ့ down တဲ့အချိန်မှာအထွေတွေပါလာတယ်ตัวไอ้เฉยมาตัวเราอยู่คอมพิวเตอร์ดิตองมั้ยเบราว์เซอร์อ่ะนี่เบราว์เซอร์อ่ะนี่จัญญาดิปล่อยขึ้นไปมะล่ะพี่ต่อไอ้คอมพิวเตอร์เนี่ยดิพ็อกเก็ตบ็อกซ์ดิขึ้นไปมะล่ะดาดิมีดาရှိတယ်ไอ้ลูกค้ามีจ้ะเราแคนเซลลงขึ้นเลยได้ damage တချို့ website တွေမှာမတက်တာတဲ့အဆုံးပေါ့နော် cancel မရ cancel လုပ်လိုက်တဲ့ဆိုတော့ software ပြီးမှ down တာမျိုးရှိတယ်အဲ့လိုခါမျိုးဆိုရင်တော့ကျွန်တော်ကဘာလုပ်ပြရလဲဆိုရင် okay ပြီးတော့ဟိုဒီလက်ခံပြရတာမျိုးရှိတယ်ပြီးမှကျွန်တော်တို့တည်တန့်သွားပိတ်ချင်တယ်ဆိုပိတ်ပေါ့နော်ဒါလေးရှိပါတယ်နော်ဟိုအဓိကကူးတယ်ဆိုရင်ဟိုကျွန်တော်တို့ actual ဒီ computer လေးရှိနေရဆိုရင်ဘာဆိုချိုးတွေရှိနိုင်လဲဆိုရင်အဓိကကျွန်တော်တို့အလုံးလုံးနေရဆိုရင်အများကြီးနောက်ဆက်ဖြစ်နိုင်တယ်အထူးဖြစ်ဟိုပေါ့ဟိုတကယ် professional တွေဆိုရင်ပိုဆိုးတယ်ဒါကြောင့်မို့ antivirus တွေဝယ်တော့ရမယ်ဆိုတာဟိုကျွန်တော်များပြောကြတာလीနော် professional ဆိုတော့ကိုလုပ်ငန်းရဲ့ project ဒီတစ်ခုကိုဒါမှမဟုတ်ကိုယ့်ရဲ့ဒီဟိုထားပါတော့ကိုကဒီစေကြီးရဲ့ပစ္စည်းတစ်ခုရောင်းနေအဲ customer တွေလာတယ်အဲ့ချိန်မှာကိုကသူတို့တွေအဖွဲ့သူတို့တွေနဲ့လက်တွဲလုပ်လို့ပို့တတ်ဆိုရင်ကိုရဲ့ project ကိုရဲ့ဒီပစ္စည်း product အစ်တကိုမိတ်ဆက်ရမယ်အဲ့လိုကမျိုး powerpoint နဲ့ပြပြီးတော့ presentation လုပ်နေတဲ့အချိန်မှာကျွန်တော်ကျွန်တော် box တွေတက်လာတယ်ခဏခဏတက်လာတယ်အဲ့လိုမျိုးဆိုရင်လည်းအလုံးမဖြစ်ဘူးလေပြီးတော့ပူဆိုးတာအဲ့လို app တွေကကောင်းတာကြီးတိတ်မပေါ့မကောင်းတာကြီးများတယ် gain တွေကြော်ညာတာရှိမယ်ပြီးတော့မကောင်းတဲ့ website လေးတွေပေါ့မကောင်းတဲ့ website တွေကိုကြော်ညာရှိမယ်အဲ့ခါကျရင်ကျွန်တော်ကအပီပင်းဟို powerpoint နဲ့ screen ကြီးနဲ့ဟိုပေါ့ဟို projector နဲ့လုံးဝအတိအခံကြီးဆွေးနွေးနေတဲ့အချိန်မှာကို outway ကြောင့် internet ချိန်ပြီးသုံးတဲ့အချိန်မှာအဲ့လိုမကောင်းတဲ့ website ကြော်ညာတဲ့ဒီ pocket box ကြီးကြာလာတဲ့ website ကြော်ညာကြီးကြာလာတဲ့ဆိုရင်လူရကို့ဘယ်လိုမြင်မလဲပေါ့နော်ဒါနားလေသူဆိုရင်တော့ဟိုနားလေပြီးလို့ရတယ်ဒါတိရတဲ့သူဆိုရင်တော့ပေါ့နော်အော်ဒီဟာအထွေတွေပါသူမသိဘဲနဲ့ဒီဟာ auto တက်လာတဲ့ဟာဒါမဲ့ဟိုပုံမှန်လူတိုင်းကတော့ဒါကိုသိမှာမဟုတ်လीမသိတော့ဒီဘာတွေဖွင့်ထားလဲမသိဘာတွေကြည့်နေလဲမသိဘူးဒီလိုပုံစံမျိုးကိုအထင်သေးသွားတာမျိုးရှိတတ်တယ်ပေါ့နော်ဖုန်းတွေမှာဆိုလဲအတူတူပဲအဲဒီကွန်ပျူတာမှာဆိုလဲအတူတူပဲအဲ့တော့သူကမသိလိုက်ပဲနဲ့ website တွေကနေကြော်ညာတွေကိုလာတက်တယ်အဲ့ကြော်ညာတွေလည်းကောင်းတာတွေတခုမှမပါဘူးဆိုကိုတော့အများကြီးဟိုကိုတော်တည်းသုံးနေပြဿနာမရှိဘူးကိုတငယ်ချင်းတွေပေါင်းတင်နေကိုဆရာစမားတွေဒါရင်းနဲ့သုံးနေအချင်းဆိုဟိုဒါတော်တော်ကြီးကတိကောင်းဖြစ်နိုင်တယ်ကိုတော်လည်းအချက်ကွဲနိုင်ပါတယ်နော်အဲ့တော့ဟိုကောင်းတာကတော့ဒီအထွေတွေကိုကျွန်တော်တို့ကာဝယ်နိုင်တယ်ဆိုကောင်းတယ်ကာဝယ်ဖို့တက်ဆိုလဲအထွေတွေဘယ်ရလာလဲဘလို့ကူးလဲဒါလေးကိုလည်းသိဖို့လိုပါတယ်เนาะအထွေတွေအဓိကလာတာကကျွန်တော်နံပါတ်1 application တွေကလာပါတယ်เนาะ application တွေလာတယ်အဲ့တော့ဒါကြောင့်မို့တချို့ဟိုတွေ့ရ software တွေ down ပြီးတော့ဟို application လေးအစ်စ်ပေါ့เนาะဟိုအစ်စ်ထွက်လိုက်ပြီးဆိုတာ ਨੇ တခါလေကိုက official website ကမဟုတ်ဘဲနဲ့ဟို play store ကမဟုတ်ဘဲနဲ့ကျွန်တော်အပြင်အားနေပေါ့အပြင် website တွေကနေတွား down နေလို့အဲ down ပြီးတော့စမ်းသုံးကြည့်တယ်တွင်းကြည့်တယ်အဲ့လို program တွေပေါ့เนาะအဲ့လို application တွေကနေအဓိကဝင်တာများတယ်နော်အလွယ်ဆုံးအနေနဲ့ဆိုရင်gain တွေကများတယ်တော်များ gain တွေပေါ့နော် gain တွေရပြီးတော့ official မဟုတ်တဲ့ software တွေဟိုဒီ Android Android တွေဆိုပုံများတယ်ပေါ့နော် iOS မှာတော့အဲ့ရာလေးနည်းနည်းလေးတက်တာတယ်ဒါမျိုးဝင်ပါတယ်နော်တက်တာတယ် website ကဝင်တယ် iOS ကျတော့နော်ဟို application ကတော့နည်းတယ်ဒါပေမဲ့ Android မှာတော့ application တွေကတော်များပါတယ်နော်ချင်းချင်းဆက်ပြားနေခူးထားပြီးတုံးတဲ့ application တွေပြီးတော့ရင်officially မဟုတ်တဲ့ဟာတွေပေါ့နော်ဥပမာ Microsoft Office ဆိုတာ official Microsoft company ကထုတ်တယ်ဒါပုံမှန်အားလုံးသုံးတဲ့ software အဲ့လိုတီးတက် official မဟုတ်တဲ့ software တွေကနေဝင်နေပြီးတော့နောက်တစ်ခုက browser တွေကနေဝင်ပါတယ် browser ဆိုတော့ website တွေကနေဝင်နေသူပြည့်ကျွန်တော်ဟိုအလွယ်ဆုံးအနေနဲ့ပြောကြည့်မယ်ဆိုအားလုံးဟိုဇာတ်ကားကြည့်ရဆိုရင် channel မြန်မာကနေတွားဒေါင်းမှုကြမယ်ထင်တယ် channel မြန်မာကနေတွားဒေါင်းနေဆိုရင် channel မြန်မာဒေါင်းတဲ့ဇာတ်ကားတွေကနေဘာပါလာနိုင်လဲဆိုအထွေတွေပါလာနိုင်တယ်အဲ့တော့အဲ့ဒီအထွေတွေ channel မြန်မာတင်တာမဟုတ်channel မြန်မာရဲ့အလုပ်လုပ်တဲ့ပုံစံလေးကျွန်တော်ပြပြမယ်။ဒါပေါ် channel မြန်မာဆိုတာစက်ကားတွေတင်တာလေ။စက်ကားတွေအများကြီးပဲနိုင်ငံခြားစက်ကားတွေ silent tour တွေအချီတင်ပေးတဲ့ website အရင်ကောင်းပါလေ။အဲကျွန်တော်တို့စက်ကားလုပ်ချင်တယ်ဆိုရင် channel မြန်မာကိုသွားတယ်။ channel မြန်မာကတင်ပေးတာပဲရှိတာ။အဲ့ဒီစက်ကားတွေအကုန်လုံးကသူ့ထဲမှာမရှိဘူး။သူကဘာလုပ်လဲဆို free ရတဲ့ဒီ website တွေမှာသွားပြီးတော့ဟိုကျွန်တော်တို့ဥမာထားပါတော့အလွယ်ဆုံးမြင်တာကိုပြောမယ်ဆို Google Drive လို့ပုံစံမျိုးပေါ့နော်။ Google Drive, Solid Drive ဒါတွေအကုန်လုံးမှာသွားပြီးတော့တင်ပေးထားတယ်။တင်ပေးထားတယ်အဲ့တော့အဲ့တင်ပေးထားတဲ့ website ကလည်း Google Drive ဆိုရင် free 15GB ပေးထားတဲ့ account တစ်ခုကိုကျွညာမတက်ဘူးကျွညာမပေးဘူးကျွညာမမီဘူးGoogle Drive เนาะဟို ပြီး Google Ads လေးတွေတော့သူပြတာလေးရှိမယ်ဒါပေမဲ့ကျွန်တော်တို့ Adware တွေမထည့်ဘူးဒါပေမဲ့တ
တခြား website တွေမှာတော့ကျွန်တော်ညာကျွန်တော်တို့လာပြီးတော့ဒီ artwork တွေလာထည့်တာရှိတယ်เนาะအဲ့လိုကံပြီးကြတော့ကျွန်တော်တို့က channel မြန်မာကနေဇက်ကားတောင်းတောင်းနဲ့ down တဲ့ခါမှာ link နေနှိပ်လိုက်ရင်ကျွန်တော်တို့တင်ထားတဲ့နေရာလေးကိုရောက်သွားမှာသူတင်ထားတဲ့ website ပေါ့เนาะသူတင်ထားတဲ့ခဏနေเนาะသူတင်ထားတဲ့နေရာလေးကိုသူတင်ထားတဲ့ဟိုပေါ့ဇက်ကားထည့်ထားတဲ့နေရာလေးရောက်လာမယ်အဲ့ထည့်ထားတဲ့နေရာလေးသူက free ရတဲ့နေရာမှာသွားထည့်ထားတာဖြစ်တဲ့အတွက်free ရတဲ့နေရာထည့်ထားတာဖြစ်တဲ့အတွက်ဘာဖြစ်နိုင်လဲဆိုရင်အဲ့ဒီကနေကျွန်တော်တို့အထွေတွေဩကျွန်ညာတွေလာထည့်တာမျိုးရှိတယ်ကျွန်ညာတွေလာပြရတယ်ကျွန်တော်ကနှိပ်လိုက်တယ်မတိဘဲနဲ့နှိပ်ချလိုက်တယ်ဆိုရင်ကျွန်ညာတွေဟိုကျွန်တော်တို့ကွန်ပျူတာတွေကို programming ဝင်သွားတယ် browser add on နေနဲ့ဝင်တာရှိတယ် browser add on နေနဲ့ဝင်တာရှိတယ်ပြီးတော့ရင်တခြားဒီ program နေနဲ့ဝင်သွားတာမျိုးရှိတယ်အဲ့လိုခါမျိုးဆိုရင်ကျွန်တော်တို့အဲ့ဒီဟာတွေကိုသွားပြီးတော့မပိတ်ဘူးသွားပြီးတော့မဖြတ်ဘူးဆိုရင်မဖြစ်နိုင်လဲဆိုရင်ကျွန်တော်အမြဲတမ်းအဲ့ကျွန်ညာ box တွေရကျွန်ညာ box တွေကအမြဲတမ်းလာပြီးတော့တက်လာပါလိမ့်မယ်เนาะအဲ့တော့ဟိုဒါရီကိုခဏကျွန်တော်ဖုန်းနေလာဆိုခဏလေးเนาะsorry ပါကျွန်တော်ဖုန်းဝင်လာတယ်เนาะခဏokay ဒါရီကိုဘယ်လိုကောက်ွယ်မလဲဆိုရင် okay ကျွန်တော်ဥပအားလုံးခြုံသွားအောင်ကျွန်တော်ပြန်ပြောပြမယ်အဲ့တော့အထွေဆောက်ပါလဲဆိုရင်ကျွန်တော်တို့ကွန်ပျူတာထဲမှာဖုန်းတွေထဲမှာကျွန်ညာတွေပြလာတယ် box တွေတက်လာတယ်ဒါရီကိုအထွေလို့ခေါ်တယ်ပြီးတော့ရင်ဘယ်တွေကနေကူးတယ်လဲဆိုရင် application တွေကနေကူးတယ်ပြီးတော့ရင်ဒီ browser တွေကနေကူးတယ်အဓိကတခြား website တွေကနေကူးတယ်ပေါ့နော်ပြီးတော့အဲ့ဒါတွေကူးတွေ့ပါစုချိုးရှိနိုင်လဲဆိုကျွန်တော်တို့မလိုအပ်ဖဲနဲ့အလုံးလုံးနေတဲ့အချိန်မှာ pocket box တွေခဏခဏလာတက်တာတွေပြီးတော့ရင်ဒီ program တွေဖွင့်တဲ့ခါမှာအကျော်ညာတွေခဏခဏလာတက်တာအခု game zone နေနေအဲကျော်ညာပေါင်းကြီးတက်လာလို့အဲ့ဒါကိုတော့ပိတ်ရတာမျိုးဆိုရင်အဆင်မပြေဘူးစကားကြည့်နေကျော်ညာပေါင်းကြီးတက်လာလို့တော့ပိတ်ရတယ်ဆိုရင်အဆင်မပြေဘူးအဲ့လိုပုံစံမျိုးရှိတယ်အဲ့ဒီကောက်ဝယ်ဖို့အတွက်ဆိုရင်ကျွန်တော်ကဒီပေါ့မတိကြတဲ့အစိမ့်မချတဲ့ application တွေတွေ့ရ software တွေမထည့်သုံးနဲ့ထည့်မသုံးနဲ့ဒီအရည်ပဲအဓိကအရေးကြီးတယ်ပြီးတော့နောက် website တွေကနေ down တဲ့ခါမှာဒီဇက်ကားပဲ down down software ပဲ down down game ပဲ down downတော့ကျွန်တော်တေချာလေးစစ်စစ်ပြီးတော့တောင်းစီခြင်းနဲ့ကျွန်တော် pocket box တွေတက်လာရဲဆိုတနိုင်များစာလေးဖတ်ပါအရေးကြီးတာစာလေးဖတ်တယ်ဆိုအဆင်ပြေတယ်အဲတော်တော်များများကပေါ့နော်ဟိုမဖတ်ကြဘူး okay okay နေမယ် okay မရရင် cancel cancel မရရင် close စာမဖတ်တော့ဘာပြောထားလဲမသိဘူးအဲ့တော့ဟိုချိုးတဲ့သူကအဲချွန်ညာချွန်ညာတွေကိုပြဖို့အတွက်ခွင့်ပြုလားမခွင့်ပြုလားအဲဒီဟာလေးမိတာမျိုးရှိတယ်အဲအဲ့ခါပြကျွန်တော် cancel လုပ်ရင်လုံးဝမှာ okay နေမယ်ဒါဒီဟာလေးကိုတတိထားဖို့ပါပဲနော်အဲ့တော့ဟိုအတိုင်းတားလေးတစ်ခုလောက်ထိတော့နားလည်သွားမယ်လို့တော့ထင်ပါတယ်အများကြီးခြေပြန်တာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုဟိုအားလုံးအနေနဲ့အားလုံးလည်းနားထောင်လို့ရအောင်အားလုံးလည်းလက်ခံလို့ရအောင်ဟိုအားလုံး generally ခြုံပြီးပြောရတာဖြစ်တဲ့အတွက်ဟိုပြည့်စုံတော့ဟုတ်မှာမဟုတ်ဘူးเนาะအသေးစိတ်ဆိုတော့ကျွန်တော်တို့ detail လေးသေးစိတ်ကျွန်တော်တို့ class တင်မှာဆိုတော့အသေးစိတ်လေးသင်ပေးတယ် fine summary စာတွေအကြောင်းရယ်ပြီးတို့ရဲ့အဲဒီအလုပ်လုပ်ပုံစနစ်အကြောင်းလေးဘယ်တရားနေကာကွယ်ရမလဲအဲ့တော့နောက်တစ်ခုရှိတာ finance ဝင်သွားပြီဆိုရင်ကျွန်တော်ဘာဖြစ်တယ်လဲဆိုရင်အကောင်းဆုံးကတော့ကျွန်တော်ကာကွယ်တာဒီအကောင်းဆုံးပါပဲဝင်တော့မှပြန်ကုရယ်ဆိုရင်တော်တော်ကြီးခက်တယ်ဒါကြောင့်မလို့လဲကျွန်တော်တို့အခုဆိုလဲအပြင်မှာ finance တွေအများကြီးတခြားနိုင်ငံတွေမှာ story slow ပြက်နေရရှိတယ်ကျွန်တော်တို့နိုင်ငံတော့ဟိုကံကောင်းသေးတယ်လို့ပြောလို့ရတယ်ဟိုအရင်မဖြစ်ဘူးအဲ့တော့ဒီကကောက်ွယ်တာအရေးကြီးပါတယ်เนาะဖြစ်တော့မှဆိုတာတဲ့ကောက်ွယ်မဖြစ်အောင်ကောက်ွယ်နိုင်နေဆိုအများကြီးပိုကောင်းတယ် computer bias မှာလည်းအတူတူပဲကိုယ် computer ရဲ့ finance ဝင်သွားရင်ကျွန်တော်တို့က computer ဆိုရင်တော့လွယ်တယ်လေ window တစ်ပြန်တင်ပြစ်လိုက်ပီဆော့ဖ်ဝဲအကုန်လုံးပြန်စားလိုက်ဒီလိုလုပ်လို့ရတယ်လူမှတော့မရအောင်နော်လူဆိုရင်ဘိုင်းစ်ဝင်သွားလို့လူအစ်တကြီးပြန်စားမယ်လို့လေမရအောင်အဲ့တော့ဟိုမဝင်အောင်ကာကွယ်ရမှာပါနော်အသေးစိတ်တွေကတော့ကျွန်တော်တို့ကဒီ class ဒီ class တွေမှာဆိုရင်တော့အသေးစိတ်တင်တယ်ပေါ့နော်ခုလက်ရှိနေနေတော့ကျွန်တော်တို့ကဟိုအားလုံးလေးနားထောင်လို့လွယ်အောင်ဟိုအရင်ဟောပေါ့ဟိုအားလုံးရိုးရှင်းလေးနဲ့ပြောပြထားတာဖြစ်တဲ့အတွက်အားလုံးတက်အကျိုးရှိလောက်မယ်လို့လည်းထင်ပါတယ်နော်okay ဒီအကြောင်းအလေးတွေဒီချက်လက်လေးတွေကကိုတွက်အကျိုးရှိခဲ့တယ်အသုံးဝင်ခဲ့တယ်ဆိုရင်ကျွန်တော် comment မှာ yes လို့ရေးပြတော့ပါအောင်ကျွန်တော်နောက်ပတ်ဒီမှာလေးအားလုံးအတွက်အကျိုးရှိရဲ့အကျိုးရှိစေတဲ့ပေါ့နော်အားလုံးအတွက်လိုအပ်နေတဲ့ဒီ topic လေးတွေကျွန်တော်စူးစမ်းပြီးတော့ဟိုစီစဉ်ပြီးတော့ဟိုမျှဝေတော့ပါမယ်နော် okay ဒုတိယ